Yamada di Juyen, Kalabo Gitago Nasha Ketu, Gita Sasu, Go Lilwe. Yama Gita Loka Mam, Yamada the Chinwego, Ganwin Sasa Yipuagetelu, Studio Ki Umale, Kibo the Chinwe Yidabi, Ramomu Jimagre, Dizia Tia Shibare. Tuna Megaro, Gita Sasu, Go Lilwe Mare. Dasaline, Tangua Nazanagunema, Gita Logare, Sadden Yashigere, Go Lilweha, Muitani. Mankati, Chanomama Batentu, Cheduru Shadow Langley, Sara Nyamatan Chinwego, Tony Dina, Nyomili, Tantoli, Tampili, Nimia Sain, Mount Jite, Sara Sorori Dwe, Yipu Bigavare. Tangua Shiz Lama, Golili the Chinweha, Nyamabi Yema, Betin Tani Babi. Nyamatan Bama, do ye dagate, Muitani, Nililuya, Mankati, Chanomama Patentu Rulu the Chinwego, Lenny Leo, Mizomacha. ดูได้จังเนตตะเคยาราบากีตาร์มูนี่เนี่ยแหละโกเลนล้วนเตกีตาร์ภพโกตีท่องแก่ไปยินดาวนมาเฮนดรามิงเวมาวซุยนเวอลวนทะชินยีเดมาวจ่อซอปะตัยมาวซิ้งตูมาวเส้นใหญ่โนโลเทนช้าเรกีตาร์ซาซูตะเป็ดตะบ้านฤกูมวยทุบปีนายแก่บาเรสตูดิโอเคอุมาโกเลนล้วนฮะโกซิ้งล้วนปะเลบอยตันนายปะเลรุเยลัสซวยปินนายดีเสียอภิโกปีตันเซตีทะชินฤกูยีภพไปแก่บาเร ပလေဝိုင်းတန်းနိုင်ပလဲရိုတဲ့တွတ်တာမကမြန်မာပြည်ဒိန်းနဲ့ဘိုဘိုဟန်တက္ကသိုလ်အေးမောင်မိခလာစိုးပိုင်တို့အတွက်လည်းသချင်းတွေရေးဆက်ပေးခဲ့ပါတယ်မြန်မာပြည်ဒိန်းနဲ့ရဲ့ဂန်တွေတင်းနှစ်ပုတ်ဖြစ်တဲ့ရွှေရုပ်ကလေးကောက်ရသူနဲ့စနေတောင်းမှာပန်းလူမဲတို့ဟာကိုလေးလွင်ရဲ့ထင်ရှားတဲ့လက်ရာတွေပါဒီသာဆိုကိုလေးလွင်ဟာမြန်မာတန်ဖက်မှာရောစတူဒီယိုလောကဘက်မှာထင်ရှားတဲ့
င်းပြီးထူးခြားတဲ့ရပါတဲ့တခုပေးစွမ်းခဲ့ပါတယ်။ပလေးဝိုင်းတန်းနိုင်ပလဲတို့နောက်ပိုင်းပလေးဝိုင်းတီဝိုင်းကမွေးထုတ်ခဲ့တဲ့မြမာပြည်သိန်းနဲ့ခမောင်ထူးဘိုဘိုဟန်စိုးပိုင်တို့အတွက်လည်းအောင်မြင်ကျော်ကြားတဲ့သချင်းတွေရေးဖွဲ့ပေးခဲ့ပါတယ်။အောင်မြင်ကျော်ကြားတဲ့ဒေသချင်းတွေဖန်ပြီးခဲ့တဲ့ကိုလင်းလွင်ဟာကွယ်လွန်ချိန်ထိချွတ်ချွတ်တက်တက်သာနေထိုင်သွားခဲ့ရပါတယ်။အသက်အရွယ်ရလာတဲ့ချိန်မှာကိုလင်းလွင်ဟာအရက်ဖြတ်ပြီးရွှေရကုံစည်တော်မှာပရိစိတ်လေးရှိတယ်လို့ရင်းနှီးသူတွေအဆိုအရသိရပါတယ်။မိုးဖွဲဖွဲရွာနေတဲ့1989ဇွန်လ19ရက်မှာကိုလေးလွင်တယောက်ရွှေရကုံဖျားရင်မြေပေါ်ကနေပြန်ဆင်းလာပြီးအိမ်ပြန်ဖို့လိုင်းကားစောင့်နေရင်ကားမှတ်တိုင်နားမှာမူလဲသွားရကနေသတိပြန်လည်မလာတော့ပဲသူချစ်တဲ့ဂီတလောကကိုလူမသိသူမသိနှုတ်ဆက်ခွဲခွာသွားခဲ့ရပါတယ်။ကိုလေးလွင်ဟာကွယ်လွန်ချိန်မှာအသက်48နှစ်ပဲရှိသေးတာကြောင့်မြမဂီတလောကအတွက်ဆုံးရှုံးမှုကြီးမားလာပါတယ်။အသက်14နှစ်ကလေးကဂီတလောကကိုဝင်ရောက်ခဲ့တဲ့ကိုလေးလွင်ဟာဂီတသက်တမ်း34နှစ်အတွင်းမြမသံစတူဒီယိုတွေကအစချပြီးနာမည်ကျော်သချင်းပေါင်းများစွာရေးဆက်တည်ကောင်းခဲ့ပါတယ်။ဒီနေ့ခေတ်လူငယ်တွေအနေနဲ့ကိုလေးလွင်ရဲ့လက်ရာတွေကိုခန်းစားခြင်းရင်ထွေးအင်ပြန်လဲစီဆိုထားတဲ့ຫນွေဥကန့်ကောသချင်းကိုနားထောင်ပြီးအဓိပတိလမ်းပေါ်လမ်းလျှောက်ရင်းအင်းအားရေပြင်ကိုငေးရင်းကန့်ကောပန်းရက်နဲ့တွေရှူရှာရင်းကိုလေးလွေရဲ့မြမာရနဲ့ထုံသင်းမွေးပြတ်နေတဲ့အရေးအဖွဲ့တွေကိုခံစားနိုင်ကြမှာဖြစ်ပါတယ်။တန်းထုံးလေးတည်ဆိုခဲ့တဲ့ညီလေးတို့ရာကျွန်တော်မွေးထနေတို့ကိုနားထောင်ပြီးမြမာအလှမြမာရှုခင်းကိုမြင်အောင်ရင်ကြေးလက်ရနဲ့ကိုခံစားရမှာဖြစ်တယ်လို့လွှမ်းမိုးရဲ့ကိုကိုကြီးရဲ့မခင်လေးစီနားထောင်ပြီးမိန်းကလေးတယောက်ကိုတစ်ဖက်သက်ကြိတ်ဖို့ဆွေးရတဲ့အရာသာကိုနားလည်နိုင်ပါလိမ့်မယ်။ထွေးရင်ပြန်ဆိုခဲ့တဲ့ဖြည်းဖြည်းလေးနဲ့ငိမ့်ငိမ့်လေးနားဆင်ပြီးတမလွန်နဲ့တန်တရားကိုဆင်ကျင်နိုင်ပါလိမ့်မယ်ကျွန်တော်မွေးထာနေညီလေးတို့ရွာကျွန်တော်မမပသိမ့်သူချစ်သူတို့လျှောက်တော်လန်းကလေးတက္ကသိုလ်မှာဝေတဲ့နှင်းဟိုကိုကြီးရဲ့မခင်နှင်းစီစနေထောင်းမှာပန်းလူမယ်ကျေးဇူးပါမမေဆုညမွေးပန်းຫນွေဥကန့်ကောစတော်ဘယ်ရီချစ်သည်ရှင်ကိုကိုယောက်ျားမဟုတ်ဘူးအတ္တသမားကျွန်တော်ကောင်မလေးကြိုက်တယ်ခိုက်တယ်ဆိုပြီးတော့ဖြည်းဖြည်းလေးနဲ့ညင်ညင်လေးဥပါညုံရဲ့ချစ်ဒုက္ခမုံညအိမ်မက်မြူစားတဲ့တချင်းတွေဟာကိုလေးလွင်ရဲ့ကြော်ကြားတဲ့လက်ရာတွေဖြစ်ပါတယ်။ကိုလေးလွင်ဟာမြမဂီတလောကမှာတေချာပေါက်ခြံထားခဲ့လို့မဖြစ်တဲ့ပူဇော်ထိုက်တဲ့ဒီရေးဆရာတယောက်ဆွဲစုံရဂီတစာသူတယောက်ဖြစ်ပါတယ်။သူ့တချင်းတွေပြန်လည်နားဆင်ရင်မြမပီဂီတလောကအပေါ်ကိုလေးလွင်ထားရှိခဲ့တဲ့အမွေနှစ်နဲ့ကျေးဇူးတရားကိုအောက်မေ့နိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်။ကိုကားအလင်္ကာဂီတကြာနဲ့နနခင်ကြာနဲ့Clearing me to your eyes, seeking me to your eyes.
Three leaves.